ခိုင်ကောကတော့ထိတ်ထားတတ်မယ်ဆိုလို့ရှင်တော့အရင်ပြောစရာကောင်းတယ်စကားကြီးလည်းအများကြီးပြောရတယ်ဂျပန်သားအဓိကတော့ဂျပန်သားတော်တော်တိုးတက်တယ်တနေ့တနေ့မှာအဖိုးဖွားနေတဲ့စကားပြောပြီးအလုပ်လုပ်ရရဖြစ်တဲ့အတွက်အရင်ပြောဖို့ကောင်းတဲ့အချိန်ကြီးအများကြီးရှိရအလုပ်ဘယ်လို့ဆိုတော့ပင်ပန်းတာပေါ့နော်ဒါပေမဲ့ခိုင်ကောဆိုတာတော့ကိုယ့်ထက်အသက်ကြီးတဲ့လူတွေကိုကိုယ်ကပြုစုပေးရတာလည်းဖြစ်တယ်ပြီးအဖိုးဖွားရေးစီကနေပြန်ပေးရပျော်ရွှင်မှုကိုကိုယ်ကပြန်ခံစားရတယ်ဆိုတော့အေးရတာတော့အရင်ကြိုက်တယ်အဲ့လိုမျိုးနဲ့အခုအလုပ်လုပ်နေတာပေါ့နော်အဖွားရေးနဲ့လည်းစကားပြောတာအဆင်ပြေရောအရင်ပြောဖို့ကောင်းတယ်ချစ်တက်လာတာနဲ့တပြိုင်တည်းကျွန်တော်တို့ဒီခိုင်းကောအလုံးอ่ะအလုံးကောင်းခွင်ထဲမှာပျော့လာတာပဲအလုံးကအခြေခံအကျတော့မယ်အဘိုးဘွားကိုမချစ်တက်သေးသေးခိုင်းကောလုံငန်းမှာပျော့ဖို့ဆိုတာဟိုရာခိုင်နှုန်းနည်းသေးတယ်ပေါ့နော်သူတို့ထမင်းပွဲပြင်ပေးရတာနဲ့ဟိုမှာသူတို့အုံမိုးဆွတ်လဲပေးရတာနဲ့အတူတူပဲလို့ကျွန်တော်ခံစားရတယ်အခုလည်းခုနောက်ပိုင်းတော့